င်းရန်ကုန်တကြံကိုအရင်နှစ်တည်းကထက်စီကားတိုက်မြိုက်စွာကျင်းပဖို့အတွက်မြို့တိုင်းကိုရန်ပုံငွေရှာပြီးအစိုးရမန်တပ်တစ်ခုစီဆောက်လုပ်ဖို့တိုင်းအစိုးရကညွှန်ကြားထားတယ်လို့သက်ဆိုင်ရာမြို့နယ်ကိုယ်စားလှယ်တွေကပြောပါတယ်။ညွှန်ကြားမှုကတော့သက်ဆိုင်ရာမြို့နယ်အထွေထွေအုပ်ချုပ်ရေးမှူးရုံးတွေကိုညွှန်ကြားထားတာဖြစ်ပြီးမန်တပ်အကြီးအသေးကတော့ရန်ပုံငွေရရှိတဲ့အပေါ်မူတည်ပြီးဆောက်လုပ်ရမှာပါ။အဓိကတည်ထားတာကတော့မြို့နယ်အစဉ်မန်တပ်တွေအကောင့်ထဲပေါ်ဖို့ဆိုတာပဲရှိအဲ့ဒါကတော့မျိုးနယ်အလိုက်ပဲဟိုကိုယ့်ရဲ့အစီအစဉ်ပေါ့နော်အဓိကတော့ဘတ်ဂျက်ပေါ့ဘတ်ဂျက်ပေါ်မူတည်ပြီးတော့ပဲလောက်ကဲဆောင်ရမ်းကြလိမ့်မယ်ထင်ပါတယ်ဘတ်ဂျက်ဆိုတော့ဒီမျိုးနယ်ဘတ်ဂျက်ပေါ့မျိုးနယ်ဘတ်ဂျက်လည်းမဟုတ်ဘူးအစိုးရကလည်းဘတ်ဂျက်မပေးဘူးအဲ့ဒီမန်နက်ကိုလောင်းအောင်မယ်လူတွေကကိုယ့်ဘက်ကိုအလှူငွေရှာပြီးတော့လောက်ရပါမယ်အခုနေ့ရန်ကုန်ကြံမှာဖျော်ဖြေရေးမန်နက်35ခုနဲ့ရေကစားမန်နက်60ခုတို့ကိုဖွဲ့ဝင်ပြုမယ်လို့တိုင်းအစိုးရအဖွဲ့ကပြောဆိုထားပါတယ်မန်တပ်တွေကတော့ကဘာအေးဖျားလန်ကန်တော်ကြီးပက်လန်နဲ့တက္ကသိုလ်ရိပ်သာလန်တွေမှာဆောက်လုပ်ခွင့်ပြုသွားမှာပါအင်္ဂလိပ်တော့မဆွေးနွေးဘူးအင်္ဂလိပ်တို့တည်တာမြို့နယ်အုပ်ချုပ်ရေးမှူးဆိုင်ရဲ့တစ်ဆင့်ရန်ကုန်တိုင်းဒေသကြီးဟိုပေါ့44မြို့နယ်မှာမြို့နယ်တစ်ခုကိုမန်တပ်မဖြစ်မနေလှုပ်ဆိုပြီးအစိုးရညွှန်ကြားတယ်အဲ့ဒါပဲအင်္ဂလိပ်တည်တယ်ညနေပိုင်းဘာမှညှိနှိုင်းခြင်းမရှိပါဘူးအင်္ဂလိပ်ဘာမှမသိရဘူးတက်ဆိုင်ရာမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနတွေကိုညွှန်ကြားထားတာကတော့မြို့နယ်တိုင်းမြို့နယ်တိုင်းမှာဒီဖြောပြေးနေရေကစားမန်တပ်တစ်ခုစီကိုဆောက်လုပ်ရမယ်လို့သူတို့ညွှန်ကြားထားတယ်တော်ကြားကြတဲ့အခါကျတော့အခုမျိုးတဲ့ထွေယုံယုံတွေမှာလည်းထွေယုံယုံတချို့ကတော့ကျွန်တော်တို့လွတ်တော်ကိုယ်စားလှယ်တွေကိုခေါ်တယ်ကျွန်တော်တို့မျိုးနယ်တွေဆိုခေါ်တယ်တချို့ကတော့ဒီကနေ့ဒီလွတ်တော်ကိုယ်စားလှယ်တွေကိုခေါ်ဦးဆွေးနွေးတိုင်ပင်ရင်မရှိသေးဘူးဟိုကျွန်တော်တို့တချို့မျိုးနယ်တွေမှာကတော့လွတ်တော်ကိုယ်စားလှယ်တွေနဲ့ပါဆွေးနွေးတိုင်ပင်ပြီးတော့ဒီတကြံကာလမျိုးနယ်မန်တပ်တွေအကောင့်ထဲပေါ်ဖို့ကော်မတီတွေဖွဲ့စည်းတယ်အစည်းအဝေးတွေလုပ်နေကြတာတွေတော့စတင်လုပ်ကိုင်နေကြပါတယ်မန္တဆောက်လုပ်ခွင့်ရှောက်ထားလို့သူတွေအနေနဲ့ကတော့ရန်ကုန်မြို့တော်စီမင်တာအေးကော်မတီအင်ဂျင်နီယာလန်ဒရာဌာနမှမတ်လ25ရက်နေ့နောက်ဆုံးထားပြီးရှောက်ထားရမှာဖြစ်ပြီးအခုနေ့ရန်ကုန်တကြံကိုတော့လမ်းလျှောက်တကြံတူတီတာတကြံနဲ့မန္တတကြံတို့နဲ့ကျင်းပမှာပါကျွန်တော်ကတော့ပြန်ဖုန်းပါခင်ဗျာ